ခရစ်စမတ်ပွဲတော်ကိုပြုလုပ်နေကြတဲ့အထက်ကမြစ်ကြီးနားမြို့နဲ့ရှစ်မိုင်လောက်သာဝေးတဲ့ပါလနာကျေးရွာအပိုင်းကားမှာကက်သလစ်အသင်းတော်ကဦးစီးပြုလုပ်တဲ့စိန်ပေါ်ဘုရားရှိခိုးကျောင်းသစ်ဖွင့်ပွဲနဲ့ခရစ်စမတ်ပွဲကတော့အစီအကားဆုံးဖြစ်ခဲ့ပါတယ်။အဲ့ဒီစိန်ပေါ်ကက်သလစ်ဘုရားရှိခိုးကျောင်းဖွင့်ပွဲနဲ့ခရစ်စမတ်ပွဲတော်ကိုဒူကထောင်စီတပူစတဲ့မြစ်ကြီးနားမြို့ပေါ်ရပ်ကွက်တွေနဲ့ပါလနာမန်ခိန်ရွှေဆက်ဆယ်မိုင်စတဲ့ကျေးရွာတွေကကက်သလစ်ခရစ်ယာန်ဘာသာဝင်တွေအနည်းဆုံး 3,000 လောက်တက်ရောက်စုတောင်းပွဲကျင်းပခဲ့ပါတယ်။ဒီနေ့ပွဲကကျတော့ဘုရားကျောင်းရေဆက်ချပွဲနဲ့ခရစ်စမတ်ပွဲဟုတ်ပါတယ်ကြောင့်နိုင်ငံရဲ့အခြေအနေမကိုင်းတော့အဲ့လိုမျိုးလို့အများကြီးစူးစိဖို့ဆိုတာရန်ခက်ခဲမှုရှိပါတယ်ကြောင့်မြစ်ကြီးနားမြို့ဂျမိုင်းကောင်နှစ်ချင်းအသင်းတော်ကယ်ဆယ်ရေးစခန်းမှာလာရောက်ခိုလုံနေတဲ့မြစ်ကြီးနားမြို့နယ်ရေကြီးကျွေးရွာကဥယိန်ခေါ်ကခရစ်စမတ်နေ့အခမ်းအနားကိုဒုက္ခသည်စခန်းမှာတီးကြမလို့တော့ပဲအသင်းတော်မှာစူပောင်းပြီးဖျားရှုခိုးဆူတောင်းခဲ့တယ်လို့ RFA ကိုပြောပါတယ်ကျွန်တော်တို့ဒီစခန်းမှာတော့တတ်တတ်မလို့ပါဘူးဒါပေမဲ့ဒီဂျမိုင်းကောင်အသင်းတော်မှာကျွန်တော်တော့ပါဝင်ပြီးတော့တော်လို့ပါတယ်ဒီညအမအကပါတယ်ရှိပါရဲရွာတွေမှာနေခဲ့ကြတော့ကခရစ်စမတ်ပွဲတော်ကိုတူဦးချင်းတက်နိုင်တော့လှူဒန်းထဲဝင်ပြီးကျင်းပဆင်နွှဲခဲ့ပေမဲ့အခုလိုကယ်ဆယ်ရေးစခန်းတွေမှာလာရောက်ခိုလုံနေရတဲ့အချိန်မှာတော့အဲ့ဒီလိုအလှူဒန်းမလုပ်နိုင်တော့ဘူးလို့စစ်ဖေးဒုက္ခသည်တွေကပြောပါတယ်။မြစ်ကြီးနားမြို့အင်ဂျန်တုံနှစ်ချင်းအသင်းတော်ကယ်ဆယ်ရေးစခန်းမှာလာရောက်ခိုလုံနေတဲ့ဝိုင်းမွန်မြို့နယ်ဂါယန်ကျွာကဒေါ်ပေါ့ချပြောတာကတော့ညာကြီးကွာချတယ်ငါတို့ဒီမှာကျတော့ဘာပဲလုပ်ချင်လဲဘာမှကိုမှာပဲဆန်နေမရှိဘူးဘေးမှာဘာသွားလုပ်ဖို့လဲဘာမှမရှိဘူးဆိုတော့ဒါဆန်ဒီမရှိဘူးကိုမှာစားဆရာတောက်ဆရာဒီမှာသူများပေးတာစားလို့အဲ့ဒါပဲရှိတယ်ကိုဟာနဲ့ကိုလုံးမယ်ဆိုတာဘာမှအခြေအနေဖြစ်ဘူးဒီဝါမှာကျတော့ဒီဝါကဒီအင်းမှာအဲဝက်တီနွားဒီပေါ့ထည့်ချင်တယ်လို့ကိုကအလိုထည့်ပြီးမှခါကြီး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 လုပ်တာပေါ့ဘယ်လိုနေရတုံးရအဲ့လိုတုံးကလုပ်တယ်ဒီနေ့ကြောက်ရွံ့တဲ့ခရစ်စမတ်ပွဲတော်အခမ်းအနားတွေကိုမြစ်ကြီးနားမြို့ပေါ်ကနှစ်ချင်းအသင်းတော်ကက်သလစ်အသင်းတော်အေးဝင်ကလေးအသင်းတော်တွေအပြင်တခြားခရစ်ယာန်ဘုရားရှိခိုးကျောင်းတွေမှာလည်းကျင်းပနေတာကိုတွေ့ရပါတယ်။ဒါအပြင်ညပိုင်းမှာရိုးရာအကတွေနဲ့တေးဂီတာဖျော်ဖြေပွဲတွေအတွက်ပြင်ဆင်မှုတွေကိုလည်းတွေ့ရပါတယ်ခင်ဗျာ။